အားလုံးပဲမင်္ဂလာပါရှင်အပတ်စဉ်တိုင်းဆေးဝင်စားကြအကြောင်းအရာမျိုးစုံကိုတက်ဆက်ပေးကြတာနေဒီကနေ့တော့အထူးကြံစံလို့မျိုးအမြဲတမ်းလိုလိုစိတ်အားငယ်နေတက်တဲ့သူတွေအတွက်စိတ်ခွန်အားဖြစ်စေမယ့်အကြောင်းအရာလေးကိုရှင်းပြတက်ဆက်ပေးပါမယ်ဆေးအားငယ်တက်တဲ့သူတွေအားလုံးပဲဒီဗီဒီယိုလေးကိုကြည့်ဖို့အတွက်ဖိတ်ခေါ်လိုက်ပါတယ် ဒီမိုးသစ်တော်ကြီးရဲ့မှာလူဆိုလို့တယောက်တလီမှမမြင်ဘူးပဲနဲ့တယောက်တည်းနှစ်နှစ်ဆယ်လုံးလုံးနေထိုင်ခဲ့တယ်လို့စိတ်ကူးကြည့်လိုက်ပါတနေ့လူကြီးမင်းရဲ့မျက်ဝန်းတောင်စုံကနေချက်ကနဲ့လေးယောက်တခုတွေ့လိုက်တယ်ဒီကျိုးစမ်းတဲ့အလင်းရောင်ဟာလူကြီးမင်းကိုဓာတ်ပုံရိုက်နေရကနေထွက်ပေါ်လာတဲ့အလင်းရောင်ဖြစ်ပါတယ်ဒါကိုတစ်ချက်ကြည့်ကြည့်ပါဒါကမ္ဘာပေါ်မှာအထူးကြံစုံလူသား
ဒီလိုနဲ့နေလာခဲလိုက်တာဆယ်စုံနှစ်နှစ်ခုလောက်တောင်ရှိနေပါပြီကျမတို့အတို့အကြောင်းကိုတရားတလောက်ကတော့ဒီလောက်ပါပဲ ແລະສັບຍໍອາມເຊື່ອເນາະ1960ຄຸນນີ້ນາຍောက်ລາတော့ດະຊາດະຊາຍໍປາລາແດມືເນຊູ6ຄູຫາຕະຄູເບຈັນມາတော့ແດດາ1960ຄຸນນີ້ກະບໍນໍຊົງແລະຈັນມືເນຫາບໍ່ລູອະຕິດຍັນນີ້ກໍອະຕົງຊາປິຍໍຊິນຕັນເກດາບາເລອະທິນຈີຊຍາກ້ອງແດອະຍີຊິນນີ້ຈောက်ຕຸມືເນຣີຕະແຕບີ້ຕະແຕປ່ຽວກວຍຕໍ່ເລຕຸກະတော့ຕຽວເທຊິນຕັນນີ້ເຊບາເບຕຸເນບູດ້ວຍອະໂມກາຣີກໍທັດຍັດດີແນມູດິດ
ြင်းထင်ထင်ခဲ့ပါတယ်။အမဲလိုက်တဲ့အစားရှာတယ်။သဘောဝတရားကြီးစီကနေသူ့လိုအပ်တာတွေရဖို့အတွက်ခက်ခက်ခဲခဲနဲ့အလုပ်လုပ်တယ်။တခြားစိုက်ပျိုးထားတဲ့အပင်တွေအာဟာရကောင်းကောင်းရဖို့အတွက်ကိုထမ်းမင်ကိုခုတ်လဲပြီးတော့အလေကနေခွဲတယ်။သူ့ရဲ့ဥယျာဉ်ထဲမှာလည်းပေါပေါတီတီနဲ့ပီလောပီနန်တွေဟာလေအဓိကအပင်တွေပေါ့။ပြောင်းမင်လုံးလူသိများရဲ့အပင်တွေလည်းစိုက်ထားပါသေးတယ်။အခုပြနေရလေးကိုကြည့်ပြီးတော့သီးပင်စားပင်တွေစိုက်ပြီးနေရတာပျော်စရာကောင်းတယ်လို့တော့တွေးမိပါတယ်။ပရိသတ်ကြီးအမြင်မှာရောအခုလိုမျိုးလူသူကင်းမဲ့တဲ့တောကြီးထဲမှာအသီးပင်တွေစိုက်ပြီးတော့တယောက်တည်းနေနိုင်ရလားလို့စဉ်းစားကြည့်လိုက်ပါ။ဒီလူเจ้าကိုဆက်ပြောရမယ်ဆိုရင်သူ့အိမ်ပတ်ပတ်လည်မှာလည်းလက်နဲ့လှုပ်ထားတဲ့ထောင်ချောက်တွေလည်းရှိပါတယ်။မီးလောင်အောင်ဆိုပြီးတော့သစ်ဆေးစီနဲ့တုပ်ထားတာတွေပါ။အမဲလိုက်ရင်းနဲ့နားဖို့အတွက်အမိုးကာတွေလည်းသူ့ရဲ့ပိုင်းနှင်းထဲမှာပြန့်ကျဲတည်ရှိနေပါတယ်။သူတူးထားတဲ့တွင်းကြီးတွေကြောင့်ပဲသူ့ကိုတွင်းလူသားလို့လည်းခေါ်ကြတာပေါ့။ဒီတွင်းနေရာဆိုလို့ရှိရင်တော့အချောက်ပေလောက်ထိနေပြီးတော့ခုံစင်းလို့ရလောက်တဲ့ထိကိုကျဲပါတယ်။ဒီတွင်းနေဟာတားကောင်တွေကိုဖမ်းဖို့အတွက်ထောင်ထားတဲ့အထောင်ကြောင့်အဲဒါမှမဟုတ်လို့ရှိရင်လည်းသူ့မျိုးနွယ်တွေရဲ့ဘာသာရေးအထိမ်းမှန်လက်ကျန်လို့လည်းယူဆကြပါတယ်။အမှန်ဆိုရင်တော့ဒီတွင်းတွေဟာသူနဲ့ဝေးကွာထားတဲ့မိသားစုတငယ်ချင်းတွေအတွက်ကြေကွဲတန်းထားတဲ့အမှတ်အသားလည်းဖြစ်နိုင်ပါတယ်။သူ့ရဲ့မိသားစုဝင်တွေရဲ့အလောင်းတွေကိုမြှုပ်ထားတာကိုပြန်ဖော်ပြီးဘာမှမတွေ့ရတာလည်းဖြစ်နိုင်တာပေါ့။ဒီတွင်းတွေဟာဘာအတွက်ကြောက်ပဲဖြစ်နေပါစေသူတူးနေတော့တစ်ခုနဲ့တစ်ခုတူညီနေတာမျိုးသူကမကြိုက်ပါဘူး။2004ခုနှစ်မှာဖူနိုင်းအဖွဲ့ကဝန်ထမ်းတယောက်ကသူ့အနာကိုကတ်လာတော့အဲ့ဒီဝန်ထမ်းချစ်တော့ကိုသူကအများနဲ့ပြစ်ထည့်ခဲ့ပူပါတယ်။ဒီတွင်းလူသားဟာမုံဆိုးကျော်တယောက်လည်းဖြစ်တာမို့လို့ခြေတော့ကိုပဲထီအောင်ပြစ်တာဟာလေသတိပေးရတဲ့သဘောဖြစ်လာပါတယ်။သူအခုတလောတွေ့လာနေရတာကသူလှုပ်ရှားတာတွေကိုအစီရင်ခံကြပါတယ်။သူတို့ပြောကြတဲ့ဘာသာစကားတွေကလည်းလုံးဝမတူညီကြဘူး။ဒီတွင်းနေရလူဟာသူ့မျိုးနွယ်ပြောတဲ့စကားကိုပဲပြောတတ်တာပေါ့။ဒီဘာသာစကားကိုပြောတာဆိုလို့ကမ္ဘာပေါ်မှာသူတယောက်တည်းလည်းရှိတာလည်းဖြစ်နိုင်တာပေါ့။ဒီတွင်းလူသားရဲ့နောက်ဆုံးမျိုးနွယ်သိမ်းပိုက်ခဲ့တဲ့ဒေသကိုတော့ရန်တန်းနီးယားလို့ခေါ်ပါတယ်။တချင်ကအီယာမဒေါ်နက်ကြီးပေါ့။အဲဒါပေမဲ့18ရာစုရောက်လို့ဘရာဇီးနိုင်ငံမှာကားလမ်းတွေရထားလမ်းတွေဖောက်လုပ်တဲ့အချိန်မှာတော့ရန်တန်းနီးယားကြီးကိုတော်တော်ပြောင်းလဲစေခဲ့ရတယ်။1990ခုနှစ်လောက်ကနေစပြီးတော့မွေးမြူရေးနဲ့တည်ထောင်လုပ်မှုတွေကြောင့်ဘရာဇီးမိုးသစ်တော်တွေလည်းတော်တော်လေးပြည့်စည်ခဲ့ရပါတယ်။1988ခုနှစ်မှာတော့ရန်နန်နီးယားဒေသရဲ့18ရာခိုင်နှုန်းဟာတစ်တော့ပြောင်းတည်ခဲ့ရပါတယ်။ဒီဒေသမှာနေထိုင်ခဲ့တဲ့မျိုးနွယ်စုတွေဟာတိုးတဲ့မှာလှည့်လည်သွားလာပြီးရွာလေးတွေကိုယာယီတိစောက်ပြီးနေထိုင်ခဲ့ကြပါတယ်။အစာရှာအမဲလိုက်ရတာအဆင်ပြေပေမဲ့တစ်တော့တွေနဲလာလို့သူတို့ရဲ့အဘွားနေထိုင်မှုပုံစံအတင်းကျပ်ပြောင်းလဲခံရသလိုဖြစ်ပြီးတော့မွေးမြူရေးနဲ့တစ်ထွက်လို့ရေးလုပ်သားတွေစီကနေတိုက်ခိုက်မှုတွေကိုပါထိတွေ့လိုက်မယ်ဆိုရင်တော့သူတို့အတွက်အသက်ရှင်ဖို့ကတော်တော်ကိုခက်ခဲလာပါတော့တယ်။
ဒီတွဲလူသားရဲ့မျိုးနွယ်စုတွေဘလို့ပြောက်ကွဲသွားတယ်လဲဆိုတာကိုတော့မသိရသေးပါဘူးသူတို့မျိုးနွယ်စုတွေကောင်းစားခဲ့တော့ကလူရဲ့ဘလောက်ရှိတယ်လဲဆိုတာကိုလည်းမသိခဲ့ရပါဘူးဒီလောက်ရင်ကျင်းမှုအရာရောပထဝီဝင်အရာပါတိချပြစ်နေတဲ့ဒီလူဟာကမ္ဘာအထူးကျန်ဆုံးလူသားတွေကတယောက်ဖြစ်တယ်ဆိုတာတော့တန်တရာရှိစရာမလိုတော့ပါဘူးနော်ပြင်ပကမ္ဘာနဲ့ထိတွေ့မှုမရှိတဲ့လူသားစဉ်လောက်အမေ
so now song legend Dilugaro, do dinner the law, a gowns on PR, Tisa, Nitani Bari. Natasha Kune, Nuyadima, a tangase lao she dare to go, Lalo, Saint Lenet, the Tetra, the Pin, Kuninago, Dugayawari. Lungere and Nanga, do the away Nitime Buddha, Niniago, don't know her daddy, Funai Persica, Tetra, Bigayari. Do Nene, Yetia, Nenuya Mani Tangwe, Bumu Yashianuba. ตุเลบราซิลปิดตุเดียวเป้สรแล้วแข่งเอาเนาะไม่ลงไหนแค่บ่าวตุกลีบัวเรก็ไม่อยากเกเรอนาคตมาแข่งเกยได้ลุลันมูรีก็รอตุอัญญาจีย้ายไปคิดถึงกบาจีเจ้าทุกข์อัญญาจีย้ายเกยได้ตุเดียวด้วยถ้าเราอเนกสงลงไปแค่บ่าวเลยจะมารู้อยู่ซะบ่าวลุรีฮาเยี่ยมเพียงคําบาเดียวแท้เนี่ยเราก็ปูใจลาตะจ้าบ่าวมานี่เนี่ยคริสโตเฟอร์ไนก็เว้ยจิยามาบ่าว ตัวเราอเมริกันในงานที่เอาเพื่อไปเมื่อตั้งแต่เสร็จตัวเรามาตอนนี้บุตรสมเด็จไล่ไปตัวคุณลูกสมเด็จไล่เด็กเชียงฮาร์ร์ทางกัวชิเซจินิมาบ้าเสียใจเพื่อเชียงฮาร์ร์จีพิบิโอเชนูไปนูเคลียสยองปักเวกเร็กกาลาพิบารีลูรีฮาร์เสียใจจากจุดลูรูพิเนจาบีลูปังวันเจเนนิทานลูซี่ดีฮาร์เลอดีเป็นมิชิดลูพิงนิเคบารีในการรอตัวฮาร์ปาจับเจ้ามาไม่ใช่เบเน่ก้าตัวกู แต่ช่วงประมาณเดือนเมษายนเมษาเลยตอนนี้ที่ได้ตอนนี้ไปได้ทารุจอยไปซาเซียนเนเน่เนี่ยเนบุยพิจารณาเนี่ยแต่ช้าบ้างบางแก้วลุจอยไปตัวยาดอร์เรนส์สังเกตเห็นแต่สักคนนึงแค่จามยิงเข้าไปแต่ช้าแต่ชีวิตเนี่ยสังเกตเห็นสุรางาเลยเซตุนี่จะคู่สารเราจะกูเรตุนี่ใส่เนื้อยางานี้เชลีทำได้แต่มาเดียวเนี่ยตัวลุจอยไปบูดาบ้าจอยไปบูเรสังเกตเห็นอันยังไงบ้างเด็กเกี่ยวอันยังไงบ้างตัวจอยไปสังเกตเห็นแบบยามเรศน์เนาะ Hi, Sophia. The lonely Joker Aba. Alaya Bampi Bangalore, Shiri Yenama, Johnny the Kodia Pila Kevari. Bangalore Sigani Bio, Saziane, the Talo Dario Kobio, Tia Pyok Nigabime, Naso Maro, Elu Komuneve, a Pankala Yaraba. The Ayongan is the same Lupa Winching of Dio Labio, Naso Tonga Togavari. Tomorrow, Berungam, a teacher in Loma Kanzagiaba. Pretty dear, the Otenia, Titan Soy. เพราะมาที่มิจฉาบุรุษคริสโตเฟอร์นายก็อธิษฐานเจ้าเกวารีจะนอนไปรู้ว่ามาที่มิจฉาบุรุษคริสโตเฟอร์นายก็อธิษฐานเจ้าเกวารีคิมยาตาเดียวเทนี่ใจเดียวสวยเนาะเพราะมาที่มิจฉาบุรุษคริสโตเฟอร์นายก็อธิษฐานเจ้าเกวารีกูจะบอกเนี่ยกูอธิษฐานสั้นๆในทางเงี้ยเลยตัวเนี่ยไซเบเรียที่ตามมาที่เคชินีไว้เวลากรีกาอยู่อะไรที่อยากมีตาสุดสุดฮะตอนนั้นเธอก็เดลิเดโก้ทางกูอยากกู้สักคนนักคนนี้ก็จังชุนในทางเกจาวารี เดี๋ยวนี้อยู่ตาลีโก้แต่ว่าวัดยากาเลลูกพานเนี่ยมาพบอยู่บิอมจีเจนซีเกรามุโลหรือเนี่ยวิยามันในไทม์บูดะส่งเทียนเคราวาที่ลูกเนี่ยสักเจ้าเนี่ยจะไปเนี่ยน่าจะนี่มันน่ามารอตาพี่ตัวเอียกะนูรานเอชิมาตัวยังมีบาริกุมาตัวยาโรบาวตัวมีบาริกับเจมลาโรเบเน่ลงวัดจะเกิดตัวเกียวารีคุณลูกมีบาริกจะเกิดตัวเอชิมาเกาหลีจะมียาโรงาโรที่ไซเบเรียสามยาดีจีเจมาเดี๋ยวเธอแต่ชินในมามาพบผู้สูบิโอตาพี่ตัว อันนี้นางก็อยากรู้ว่าตัวยาคุณที่ทำเขียวไปไซเบเรียตอนนี้เธอมาที่จะในทางเกียร์ไปไหมดูเงี้ยดีอาจจะมาแต่ส่วนบีอ่ะปัญญาจะปงจะเช่นนี้เกี่ยวไปอีสันนี้ที่ตัวเรามาเนี่ยไปไหมเลยปัญญาเต็มเจ้าบุตรอาตาสิยมชีบุลจะมาทำไมที่จะเสียสันนิบุตรตัวมีบารีลมอยู่ตัวมีเยื่อเชื่อเกี่ยวไปไหมตัวที่ปัวสุรากรอถ้าคู่เบสชีเกียร์บ่อะคู่รอตัวเองลุสุยามะตัวเรากันเตยนี่ก็เตียงนี่ไป ดิโลที่เจนสั้นๆนี่ก็อะไรกันไปตัวจะพบอีกสิบยี่สิบปีปังนี้ไปดิโลนี่มาเป็นตัวมีบาริโกเลี้ยงปีไหนมาบ่ถึงเกิดดิโลเงี้ยลีโอคริสโตเฟอร์นายโอฮะตัวรู้ว่าจะตัวยืดเชื่อมือกูสิชินีเกล้าบ่ตัวนู้นถ้าจะกันจาร์อ่ะที่เจมูโกชาวเลลุไม่อยากเก็บเอาคุปปี้พยายามมากันรอไม่มียืดเชื่อมือมาป้าเบเน่ที่เจนสั้นๆนี่ทางเกียร์บีโอเดี๋ยวฉันจะแสดงเนี่ยจังด้วยเขียร์ลูเดียวจังไม่ผิดไป ตัวนั้นไม่ฮาร์โร่การาบิยูลุเข้าไปการาบิยูฮะบราซิลยูเนสุดสุดพิเศษอาวาลุมิโอติอาพิบารีอาวาลุมิโอริฮะจะรีสันนิโกเชนยานโนบีนิเนจเจเจลีในทางเกจาวารี
သူတို့ရဲ့မျိုးနွယ်တွေထွန်းကားခဲ့စင်ကတော့ကာရာဘီယိုရဲ့မျိုးနွယ်ဟာမြောက်လေးတွေကျင်းငယ်လေးတွေကိုပြည်စုဆောက်ရှောက်ကြပြီးတော့သူတို့ရဲ့ကျုပ်ခက်လေးတွေကိုတော်တော်တရိတ်ဆန်လေးနဲ့ညတုံးကြပါတယ်တွင်လူသားလိုပဲကာရာဘီယိုဟာလည်းသူ့ရဲ့မိသားစုနဲ့တငယ်ချင်းတွေရဲ့ရဲ့ဆက်ဆက်အသက်ခံခဲ့တဲ့အချိန်မှာလွန်မြောက်ခဲ့ပြီးတော့သူ့ရဲ့သားတွေကတယောက်နဲ့သူနဲ့ပဲအသက်ရှင
लुरे ने वे अमा निगेरे सन्ने टाकाला ट्वें कारा पियो हा टोनेजी मा माइलिया चोला छे उटेया शक्तवा निगे बारे तने मारो लेदमा टियोग का कारा पियो को ट्वे त्वा खे बियो एपो निया पेगे बारे अयिंगा ट्वे चों के आ रे जा कारा पियो हा लुजेनी को योंजी लो मया रो बेने बेरो तुको दुखा पेमले सुरा को सौजी निखे आरावा लेदमा हा तुको सासिया रे छाजी रो मा बे लेदमा ये सिदना को नाले त्वा खे बारे टोरे मा ने बा म्या सवा छे छे शक्तवा निये लुटिया ये तरे हा เล่นเล่นเมียนงบเป็ดแน่ตั๋วเกบาระปิตนาก็รอกะราบีโนเปียวเกเรสกากูปะตูมะน้ำมะเลเคจาวาวนาซงนอกีรอมูกูโลขอเรอาวาลูเมียวลุงเงลีโกพาตาเปลี่ยนไข่หมดลุไลปาระเอยูจินเซียซะลังก็รออะดิมาซ่าราบาเวพาตาเปลี่ยนลุงเงลีหาโตเรมาเนชีลาเมียนชอกตั๋วนิเกเรซูเรตูโกมิเมนจีมะยุนเนอออผิดตั๋วบีดีโลหาตูเนอะจาจีวีนิเกเรตูอุเผเวซูรากูเตไลปาโรเร တကယ်တော့ဒီပါတာပြန်လုံငယ်လေးဟာလုံငယ်ရဲ့နှစ်ပေါင်းများစွာတွေကအဖမ်းခံခဲ့ရပြီးသေးသွားပြီလို့ကာရာပီယိုယူဆထားခဲ့တဲ့ကလေးလေးဖြစ်ပါတယ်။ဒါဟာမြို့နယ်စရာကောင်းတဲ့တိုက်ဆိုင်မှုလည်းဖြစ်ပါတယ်။2014ခုနှစ်မှာနိုင်ငံတကာရှင်တိုင်းအဖွဲ့ကနေကာရာပီယိုဟာသာသမီဇနီးမယားနဲ့ရွာလေးတူမှာပျော်ရွှင်စွာနေထိုင်လျက်ရှိတယ်လို့အစီရင်ခံခဲ့ပါတယ်။အတိတ်မှာသူကြုံတွေ့ခဲ့ရတဲ
ဒီကနေ့ခင်မလေးအထူးချက်မှုနဲ့ပတ်သက်တာတွေကိုကျွန်တော်တို့တော်တော်များများချားနေရပါတယ်။ကြပန်ခက်စီကနေရဲ့မြို့ကြီးတွေမှာတော့လူတွေဟာအထူးချက်ဆက်မှုတွေကိုခံစားနေရတယ်လို့အစီရင်ခံကြတာတွေရှိပါတယ်။ ဒီအနေထားကလည်းမြင့်တက်လာမဲ့သဘောမှာရှိပါတယ်။ဒါပေမဲ့လည်းလူတွေနဲ့ပေါင်းသင်းဆက်ဆံမှုအခွင့်အရေးတွေကျမတို့မှာအများကြီးရှိနေပါသေးတယ်။ဒီလိုပေါင်းသင်းဆက်ဆံတာဟာတော်တော်လေးကိုအတိတ်ပဲရှိပါတယ်။ဒါပေမဲ့တွင်းလူသားလိုလူတွေတို့ကတော့ရွေးချယ်စရာကိုမရှိတာပါ။ကျမတို့မှာကရွေးချယ်ရရှိပါတယ်။သူမိသားစုနဲ့သူရဲ့တငယ်ချင်းတွေသူစီကနေထွက်သွားပြီးကလေးကသူတော်တော်လေးခံစားခဲ့ရပြီးတော့အစိတ်တန်
ပါတယ်ဒီလိုသားစတိုက်ဖြုံနေနေကြမယ်ဆိုရင်တော့ရှီလို့ရှီမနာမသိတဲ့ရပဲနဲ့ကြောက်ွယ်သွားမဲ့လူတွေဘလောက်တောင်ရှိနေပြီလဲဆိုတာဘသူသိမှာလဲဒီတော်ရင်သားတွေနဲ့သူတို့ရဲ့ထူးဆန်းတဲ့ဘဝဇလံတွေကြောက်ွယ်မတောင်းလို့ဒါစီပေးမဲ့အကောင်းဆုံးနိလန်ကတော့သူတို့ကိုကာကွယ်ပေးတဲ့အဖွဲ့အစည်းတွေကိုထောက်ပံ့ပေးဖို့ပဲဖြစ်ပါတယ် ဒီဗီဒီယိုလေးကနေလူတို့ချင်းစီတွဲဆွဲလဲအကျိုးရှိမဲ့အချက်တွေရှိပါတယ်လူကြီးမင်းအနေနဲ့အထူးကျန်သလိုခန်းစားမိလာပြီဆိုရင်တော့တယောက်ယောက်ကိုစကားပြောကြည့်လိုက်ပါဒီလိုတယောက်နဲ့တယောက်စကားပြောကြည့်တာဟာအတော်လေးကိုအထိပ္ပယ်ရှိပါတယ်အတွင်းလူသားတို့ကာရာဘီရိုတို့မှာဆိုရင်တော့ဒီလိုစကားပြောဖို့တယောက်တလေမှတော့မရှိခဲ့ကြပါဘူးဒီအတွင်းလူသားရဲ့ဝမ်းနည်းစရာဇလန်းလေးအကြောင်းကိုတွေးမိလိုက်တာနဲ့
ဒီနေ့ကတော့ဒီမှာပဲရပ်နိုင်ကြပါတယ်ကြီးစုအပေးရအတွက်အားလုံးကိုကျေးဇူးအများကြီးပဲတင်ပါတယ်နောက်ထပ်ဗီဒီယိုလေးမှာကြည့်လည်တွေ့ဆုံကြပါဦးမယ်နော်